ာမှာကျွန်တော်ကျောင်းသားဖြစ်တော့429ရပါတော့ဒီအပြင်ကနေပြီးတော့အဲဆင်းရဲတဲ့မတန်တဲ့မိဘတွေကလည်းတခြားကျောင်းတွေမှာမထားနိုင်တဲ့ကကြတော့ဈေးစီကအသက်သားဆုံးတကယ်ဘာမှမကုန်တဲ့ကျွန်တော်ကျောင်းပေါ့နော်လာပြီးထားတဲ့ကလေးနဲ့ပေါင်လိုက်တော့အားလုံးအရင်ကတော့650ပေါ့နော်အခုတော့နည်းနည်းလေးအဲထွက်လာနေဆို600ကျော်ရှိပါသေးတယ်အဲကျွန်တော်တို့ကျောင်းက1993 94ပညာသင်နှစ်ကနေစပြီးတော့အာဘာကပညာရေးဖြစ်စတင်ခဲ့တာပေါ့နော်ဒီကျောင်းစပြီးတော့ဖွင့်လှစ်ခဲ့တာဆိုတော့ကျွန်တော်ဒီ2018 19ပညာသင်နှစ်ဆိုရင်အာ25နှစ်ပြည်တာပေါ့နော်25နှစ်ပြည်တဲ့ခါကျတော့ငွေတုဆိုတဲ့အထင်မှလေးမိလာတယ်ကျွန်တော်ကျောင်းအနေနဲ့တော့မဆန်းဆောင်နိုင်ပါဘူးဒီမီဒီဘွေးတွေဒါပေမဲ့ကျွန်တော်ကျောင်းစင်စရာရှိတဲ့စင်စရာရှင်အာကျောင်းကျိုးစားဥက္ကဋ္ဌပေါ့နော်အာဦးစောထူအောင်ပေါ့နဲ့သူဇနီးတော်မေသူကနေပြီးတော့ဦးဆောင်ပြီးကျင်းပပြီးတော့ကြောင်းမလို့ကျွန်တော်ကျောင်းလေးကအခုငွေတုပဲလဲကျင်းပခွင့်ရတယ်ပေါ့နော်ပြီးတော့အခြားခြားကျောင်းတွေလိုပဲကျွန်တော်ကျောင်းလေးလည်းစွန်ကြီးပွဲတော်လေးတွေကျင်းပကျင်းတာပေါ့နော်ဟုတ်ကဲ့ဒါပေမဲ့ကျွန်တော်ကျောင်းမှာဟိုအခုဆိုရင်ပေါ့တခြားအခြေခံကျောင်းတွေဆိုရင်စွန်ကြီးပွဲတော်ကျင်းပဖို့အတွက်ထောက်ပံ့ကြေးလေးကဘာလို့စသဖြင့်အလုံးထောက်ပံ့ကြေးလေးရှိပါတယ်သို့တော့ကျွန်တော်ကျောင်းတွေတော့ထောက်ပံ့ကြေးမှမရှိဘူးသို့တော့ရှိတဲ့အင်အားလေးနဲ့ကျွန်တော်ကျောင်းကလေးလေးလည်းကျွန်တော်ကျောင်းကလေးလေးလိုပဲစိတ်ဓာတ်ကုန်အားလေးရရှိဖို့အတွက်ဒီ school family day လို့ခေါ်တဲ့မိဘဆရာကျောင်းသားစွန်ကြီးပွဲတော်လေးပေါ့နော်ကျင်းပပါတယ်ပြီးတော့အလုံးကတော့အဓိကအခက်ခဲကတော့အာငွေကြေးအခက်အခဲပေါ့နော်ဆင်းရဲကြတာပေါ့အားလုံးကအာမိဘတွေစုံတယ်သို့သောအရင်မှဆင်းရဲကြတယ်အဲ့တော့ဒါကြောင့်လေးလာကြတယ်အဲ့တော့တူးတဲ့တဆင်းလေးတူးတဲ့ဒီကြတော့မိဘမစုံဘူးအာနောက်တဲ့အဖေရှင်အမေမရှိအမေရှိတော့အဖေမရှိပေါ့နော်နောက်တဲ့တပွဲကတော့အာလုံအောင်မိဘမရှိတဲ့ကလေးပေါ့ဟုတ်ကဲ့နောက်တစ်ခုကသူတို့ရဲ့ရွာလေးရွာလေးအဲ့ကြာကြတော့လေဒီပညာရေးနဲ့ပတ်သက်ပြီးတော့ဒါလည်းအကြောင်းနေရလေဒါဝေဆရာတို့ကြီးဒီစောက်ပြမသားအကြောင်းလေးဖြစ်လာခဲ့တာလေအစမှာဆိုရင်ကျောင်းဆိုတာလည်းမရှိကြဘူးအဲ့တော့ဒီကျောင်းလည်းမရှိတဲ့ခါကျတော့ပညာမတတ်ကြဘူးပညာမတတ်ရှိတဲ့ဆိုးကျိုးကအနာမှာတော့ပဲရှိတယ်တော့ခုရမယ်တော့ခုပြီးတော့လက်နဲ့ကမ်းမယ်ဒါဆိုရင်သူတို့တွေစက်ပြီးဖြစ်လာမယ့်အဖြစ်ကကျွန်တော်ညဉ့်ညဉ့်ရည်လေးမရတော့ဘူးအဲ့လိုမျိုးနဲ့ဒီမှာဆိုလည်းဒီတိုက်ပွဲလေးဆိုတာလည်းအစမပြတ်လို့ဖြစ်လာခဲ့ကြတယ်ပြီးတော့ဒီကြည်စံလေးဈာတယ်မှာပဲကလေးမသွားလာနေရတာပေါ့ပညာတော့ဆိုအခက်အခဲဖြစ်တယ်ပေါ့နော်အဲ့တော့ဒီကျောင်းကြီးဖွင့်လိုက်တဲ့နေ့ကလည်းကလေးတွေအားလုံးမျှော်လင့်ကြလေးတွေကအဆင်ပြေလာတယ်။ဒီကျောင်းမှာမိခွေသူတို့ဘွားလေးရည်တည်ဖို့အတွက်ဖြစ်လာခဲ့တယ်ပေါ့နော်။အဲ့တည်းလည်းဆရာတော်ကအစအရထောက်ပံ့ပြီးတော့အားထားပေးခဲ့တာပေါ့နော်။ဒါကြောင့်မို့လို့ဒီသဖြင့်တော့ကျွန်တော်ဂျာဟေးစေကြီးကနေပြီးတော့တော့ဒီဘက်မှာရှိတဲ့ရွာအားလုံးနေပါပါပဲ။ဂျာဟေးစေကြီးထွက်ကနေဒီကြီးဆိုတော့ရွာပေါင်းက30နေပါရှိပါလိမ့်မယ်။နောက်တစ်ခါဒီဘက်ကျွန်တော်တို့အာတိုင်ပြည်စမ်းနဲ့ကျွန်တော်ရဲ့ဖျားသူစကြောင်းမှာဆိုလေရွာပေါင်း30ကျော်ရှိပါတယ်။အဲ့ဒီရွာပေါင်း30ကျော်ကကလေးတွေရောနောက်တစ်ခါကျွန်တော်တို့ဘိုးမော်ပြင်းနဲ့ဂျမ်းမျိုးမျိုးနယ်တွေကအာမော်ကင်ကလေးတွေရောဘောနော်တချို့ကျွန်တော်တို့အရာတိုင်းဒေသကြီးတို့ကိုတိုင်းစားတဲ့ဘက်ကဘိုးနယ်ပေါင်းဆိုတဲ့အခက်အခဲမျိုးတွေရောက်လာတဲ့ကလေးတွေအားလုံးကျွန်တော်တို့ကရှိကြပါတယ်ခင်ဗျ။ကျွန်တော်ဒီចောင်းသားတွေကတကယ်ပြောရင်တော့ကျွန်တော်တို့ရဲ့အနာဂတ်မှာကျွန်တော်နိုင်ငံကိုညှင်းညံ့အောင်လုပ်ပေးမယ့်ကလေးတွေပဲလေ။သူတို့တွေကျွန်တော်တို့မှာအခွန်အားနှစ်ခုလိုတယ်ပေါ့။နံပါတ်1ခွန်အားတော့သူတို့ရဲ့ကာယခွန်အားပေါ့နံပါတ်2ကတော့စိတ်ဓာတ်နဲ့ညာနာခွန်အားပေါ့ဒီကာယခွန်အားပြည့်မီဖို့ဆိုတာကျွန်တော်အာဟာရနဲ့ပြည့်ဖို့လိုတယ်လေကျွန်တော်ကလေးတွေမှာအစားအသောက်နဲ့ပတ်သက်ပြီးတော့ချုပ်တယ်နေကြသေးတယ်ဒုတိယအဆင့်ကတော့ညာနာခွန်အားပေါ့ညာနာခွန်အားကြတော့ကျွန်တော်တို့ကသင်ကြားမှုပိုင်းမှာအဘလို့ကြုံမှုတွေမပြည့်စုံတွေများရှိတာပေါ့ဗျာဟောအထူးသဖြင့်ကျွန်တော်တို့ဒီမှာပညာတတ်တဲ့သူကအရင်နေတယ်ပညာတတ်တဲ့သူကလည်းဒီဘက်ဒီမစင်လာကြဘူးမစင်လာတဲ့ကကြတော့ဒီကလေးလေးတို့ပြန်ပြီးတော့သင်ပေးတဲ့နေရာမှာကိုရှိတာလေးနဲ့ပဲပေးရတဲ့အတွက်အခက်အခဲတွေလွတ်ချက်တွေအများကြီးတာပေါ့လက်ရှိအခက်အခဲကတော့ကျွန်တော်ကျောင်းနေစေတန်းနေကျွန်တော်တို့ထုတ်ပေးတယ်သို့တော့ဟိုသူများမျိုးကြီးပြာကြီးလိုမျိုးအမှန်ကောင်းဖို့ဆိုတော့မဖြစ်နိုင်သေးဘူးလေအဲ့တော့ဒါပေမဲ့ကျွန်တော်မြန်မာနိုင်ငံကြီးကအမှန်ကောင်းမှဒီကလေးလေးတွေနေရာပေးမယ်ဆိုတော့ကျွန်တော်တို့ကလေးလေးတွေရဲ့ဟိုမျှော်လင့်ချက်လေးတွေကအားနေနေဒါဆိုရင်ကျောင်းနေခြင်းစိတ်ကပါရိုက်ချိုးတယ်လို့ဖြစ်လာနိုင်မယ်ဒါဆိုရင်ကျွန်တော်တို့နိုင်ငံတော်အနေနဲ့ရောအားလုံးပေါ့နော်တာဝန်ရှိတဲ့သူတွေကနေပြီးတော့ဒီကလေးလေးတွေနေရာလေးတစ်ခုပေးပေးပါဒီနေရာလေးပြေးခြင်းအဖြစ်ကျွန်တော်တို့နောက်ဆုံးညင်းချမ်းရရဖို့အထိဒီကလေးတွေလှုပ်ဆောင်သွားလိမ့်မယ်ပညာတတ်တွေများလာမယ်များလာဒီသဟိုညင်းချမ်းဖို့ဆောင်ရွက်လာမယ်စားလာလေးအထိဖြစ်လာနိုင်ပါတယ်ဒါကြောင့်မလို့သူတို့ရဲ့ကာယညာနာသူတို့ရဲ့အားနည်းချက်တွေကိုဝိုင်းပြီးတော့ဖြည့်ဆည်းပေးစေချင်ပါတယ်ပေါ့နော်